အခုဆိုရင်တော့ငှက်လေးကိုသွားလှုပ်ဖို့အတွက်ကျမတို့တာရုကံဖျားကိုထွက်လာတာပေါ့နော်အချိန်ကညနေ4 နာရီခွဲ9 နာရီလောက်တော့ရှိပါပြီလမ်းမှာငှက်လေးကပြန်လဲကြိုက်တယ်ဒါလေးကတော့တာရုကံဖျားရဲ့အနောက်ဘက်ကံမောင်ဘက်ကနေတက်သွားတာပေါ့နော်ဒီကံမောင်ဘေးမှာမြင်ရတဲ့မြင်ကွင်းလေးပေါ့သူကလော်ကားကန်နဲ့ဆက်နေတာဆိုတော့အလဲကောင်မှာရေးလဲကောင်မှာလဲတဘာဝကျွန်းလေးတွေရှိရပေါ့နော်အဲ့မှာရေပဲလေးလည်းရှိတယ်ဆိုတော့ဒီငှက်လေးတွေကိုလွတ်ဖို့အတွက်အသင့်တော်ဆုံးနေရာတခုလို့တော့ကျွန်မစဉ်းစားမိရပါတော့အခုငှက်လေးကိုကြိုးဖြီးပေးနေပါတယ်ချိုးအရင်ကြက်ညောင်ချီထားတော့လေမနေ့တော့ပြန်ဖြီးပေးရတယ်သူချစ်တော်လေးလည်းနာနေငှက်လေးကိုလွတ်ပါတော့မယ်ငှက်လေးကြိုးဖြီးပေးရအောင်မှသူကလေမပြန်နိုင်သေးလက်ထက်မှာအဲ့တိုင်းလေးပဲသူငြိမ်လေးဝင့်နေသေးရဲ့ဗောနော်သူချစ်တော်လေးကြီးအရန်နာနေရလားတော့မသိသူပြန်သွားပါပြီသူအရန်မြည်ပဲပြန်လာရောတပင်လေးမှနာသွားတယ်ဗောနော်ပြီးတော့ကျွန်မရေချက်လေးကိုတခါရေချက်မဟုတ်ပါဘူးတုပ်လေးကိုလွတ်ပေးဖို့ကျွန်မခေါ်လာပါပြီသူ့ကိုကြတော့ဒီနားမှာလွတ်ဖို့ကျွန်မစဉ်းစားပြီးဒီနားကငါးဖမ်းတဲ့သူတွေရှိမလားမသိလူတွေနဲ့နည်းနည်းနီးတယ်ပေါ့နော်သူပြန်ဖမ်းပြီးတော့မှကျွန်မစိတ်ပူတယ်အဲ့တော့ကျွန်မရေလေကျုံးနဲ့နီးတဲ့နေရာမှာလွတ်မလားဆိုပြီးတော့နည်းနည်းနေရာလေးရှာကြည့်တယ်ဒီနားလေးကကြတော့ငရမ်းနှစ်ကောင်ရှိတယ်ပုံမှန်တာရုကံမှာငါးလွတ်တဲ့လူတွေဆိုတော့ဒီနားလေးမှာလွတ်ကြရပါတော့အဲ့မှာငရမ်းနှစ်ကောင်ရုပ်ထုလေးတွေရှိတယ်ဒါပေမဲ့လူတွေရှိတော့ကျွန်မနောက်တနေရာထပ်ရှာလိုက်ပါအောင်မယ်ဟိုမှာမြင်ရတဲ့နေရာလေးဟိုဘက်မှာအပင်ကြီးပဲဆိုတော့သူအဲ့ဘက်ကျုံးနေသွားမယ်ဆိုရင်သူတို့အဆင်ပြေမှကျွန်မထင်တယ်အဲ့တော့ကျွန်မအဲ့နားမှာသွားလွတ်ပါမယ်ရောက်ပါပြီတလန်းလုံးငြိမ်နေတဲ့ကောင်ကရေလဲမြင်နေမြော်မှာလှုပ်ရွာပြီးတော့ရဟန်းနေကိုပဲသူရေရောတဲ့စင်းကျင်နေပြီအိုးဖြည်းသူတစ်ချိန်လုံးငြိမ်နေတဲ့ကောင်ကနော်ရေမြင်တာအရန်တည်တာတယ်သူအရန်ကိုရေထဲသွားချင်နေပြီအဲ့ဒါနဲ့ကျွန်မလွတ်ပြလိုက်တယ်သူကရေထဲမှာသူရေကူးတာရေပဲလို့လည်းမဟုတ်ဘူးကျွန်တော်မြင်နေကြပုံစံနဲ့မတူသူအဲ့ခြေထောက်ချက်ကားကြီးနဲ့ရေထဲမှာအလိုကြီးပဲကြက်ကြီးလို့လည်းဘလို့ပြောအောင်မပြောတတ်ဘူးသူလည်းအတောင်ကြောင်လုံးနဲ့သူခဏအမောဖြည့်တယ်အမောဖြည့်ပြီးတော့သူကူးပြီသူကူးတော့မဟုတ်သူကဘလို့ရောလမ်းလျှောက်သွားရေထဲကိုလမ်းလျှောက်သွားလားမသိဘူးအဲ့လိုပုံစံကြီးပေါ့နော်ရေထဲကိုလမ်းလျှောက်သွားတဲ့ပုံစံကြီးနဲ့ရေထဲကိုသူကူးသွားပါတယ်ကူးတယ်ပဲပြောမှာပေါ့ဘေးလာမင်းနေနားမှာသူအိမ်နားမှာတောင်းတင်နေမှလို့စိတ်ပူသေးတယ်သူကူးသွားတယ်အဲ့နားမှာဘေးလာမင်းနားမှာလည်းသူမရဘူးသူကလေသူရေထဲမှာကူးတဲ့ပုံစံကြီးอ่ะเนาะလူလမ်းလျှောက်နေတယ်လို့အဲ့လိုလှုပ်တော့ကြီးเนาะကျွန်မအဲ့လိုပုံစံလေးတစ်ခါမှမမြင်ဘူးအဲ့လိုမျိုးရေထဲမှာအဲ့လိုလမ်းလျှောက်တဲ့ပုံစံနဲ့ညံ့မျိုးလေအားကြောင့်သူတုတ်လို့ခေါ်တာလားမသိဘူးเนาะဟိုပိုက်ရှိလေကောင်မှရှိတဲ့ကျွန်းနေနာသူရောက်တော့မယ်သူအဲ့ဘက်သွားဖြစ်လိမ့်မယ်ဘာလို့လဲဆိုတော့ဟိုဘက်ချက်မှာလေငှက်တွေရှိတယ်ကူရတာကြည့်ပြီးတော့အချိန်ကလည်းနေဝင်ချိန်လေးဆိုတော့စိတ်ထဲမှာလွမ်းတလို့လို့စိတ်တလို့လို့လေးတော့ခံစားရတယ်သူကတော့ဘာမှမသိဘူးသူရဲ့လွတ်လပ်ခြင်းကိုရသွားပြီ
ငလေးကတော့ဘာမှမသိဘူးသူကတော့ကူးနေတော့မယ်ကူတက်တိအလှလှတော့နဲ့သူပဲကြည့်ကူးမှလည်းလေကျွန်မမသိဘူးအဲ့လိုပဲကျွန်မတို့လည်းတန်တရားမှာဘယ်ဒီကူခတ်နေအောင်မလဲကျွန်မလည်းမသိနိုင်ဘူးပေါ့နော်